ότι ήταν άλλη, αλλά σε λάβε και αν έχει να. Να ότι χέβο γι, πια ο μέλλον τα άρα, ο. Τα άρα και νορού, τη νέα ή άρα, λύνε τάμα. Well, first of all, sirs, welcome to this exciting Pattaya City and the 16th. ดูดาวอี้ตรงมาเนาะดีอารีโหโหติสาชีชีอีบีอีจีตัตติชีชีเนี่ยไกลไกลเยเนี่ยเนาะမြန်မာပြည်ကြီးတစ်ခုလုံးเนาะခွဲစိတ်ခံမဲ့ပြီးရနေရလीအချုပ်ကြအာနာဆုံးဆုံးမဲ့ဒေသတွေကိုတัตติชีชีခုခံမဲ့เนาะစစ်သားတယောက်အနေနဲ့ပြည်ထဲတောင်ထမ်းဆောင်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ နောက်တစ်ချက်ကနော်ဟိုဦးကြီးအောင်အစိုးသိပြီးဖန်ထုတ်ပြတယ်လို့ပေါ့။ကြံမဲ့ချက်တွေဖြေလိုက်ပေါ့ဗျာ။နောက်ပြည်ထဲဦးကြီးဟာဒရော့စ်ဒီရခိုင်နောက်ပိုင်းမှာနော်တူလောက်မှာရှိတဲ့ရဲတပ်ဖွဲ့တွေကတက်ဆုတ်ဆံပြတိုက်ခိုက်နေရတဲ့အချိန်မှာသူကရခိုင်ကိုအဲ့ဒီနောက်ပိုင်းဒေသတွေကိုမသွားဘူး။အဲ့ဒီမသွားနိုင်တာကတော့သူ့ရဲ့အဆုံးဖြတ်ပဲလား။ဒါမှမဟုတ်လို့ရှိရင်အဲ
ရာရှိတာပါ။ဒီတော့လည်းဒီလေးလေးတိုင်းဒီပြည်ထောင်ကြီးအနေနဲ့အခုသူ၄နှစ်ဆိုတော့တွေ့တူပါနော်အခုဒီနိုင်ငံသားတွေရဲ့ဝင်ရောက်ဆွတ်ဖက်မှုတွေနော်နိုင်ငံသားအထောက်ပံ့တွေယူတဲ့ကိစ္စတွေကိုဘာပဲပြောအတိဆုံးကဒါတော့ပြည်ထောင်ကြီးဌာနပဲပြည်ထောင်ကြီးပဲဒီနေ့အဲ့ဒီအခြေအနေမျိုးတွေကိုနော်သူပြည်ထောင်ကြီးဘွားတော့ကနော်ဒီထုတ်ပေါ်တင်ပြလို့မရပါနဲ့အခုတပ်မတော်ရဲ့မူလတောင်ကိုပြန်ထမ်းတဲ့ခါမှာလေဒါလေးကိုတင်ပြလို့ရဖို့အခွင့်အရေးတွေပေါ်လာပါပဲ။နော်အခုနောက်တစ်ခါအခုဝင်လာတဲ့ပုဂ္ဂိုလ်အနေနဲ့ရတယ်နော်အရေးပြည်ထောင်ကြီးလို့ပဲနော်ဒီစာအပတပ်မတော်လူချုပ်ကြီးကလာတဲ့ပုဂ္ဂိုလ်ကြီးပါပဲ။နော်အဲ့တော့အဲ့ဒီပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်သူတို့ဟာဒါထောက်လိုက်ဆိုင်ရာအတွေ့အကြုံတွေရှိပြီးသားပဲ။အဲ့တော့သူတို့ထောက်လိုက်ဆိုင်ရာအတွေ့အကြုံတွေကဆိုးရဖတ်ပါ။နော်သူတို့အဲ့တော့ပြောပေါ့ဒီနေ့တော့ဒုတိယဘုရားကြီးတော်ဆွေရှင်နဲ့ရခဲ့ပြီ။ဟောဒုတိယဘုရားကြီးဆုတုကလည်းအခုမှပြည်ထောင်ဝန်ကြီးတာဝန်ယူပြီမဲ့။နောက်စပနော်ဒီအကြီးမှုဖြစ်တဲ့အတွက်နော်ငကိုရေကတိုင်းပြည်အခြေအနေကိုသိရတဲ့ပုံစံကြီးပါပဲ။နော်ဒါကြောင့်ဒီဝန်ကြီးမြောက်ရဲ့နော်ဒီအပြောင်းလဲဒီနော်တိုင်းပြည်အတွက်ပြည်ပဆွတ်ဖက်မှုတွေပြည်ပဩဇာခံမှုတွေပြည်ပလွန်မှုမှုတွေအခုနောက်ဆုံးအလားဒီဒီတရားဝင်စုံမမှုပြက်ပြားအောင်ထိပြည်ထောင်ကြီးတွေတာဝန်မယူနိုင်တာဘုဒ္ဓကြောင့်လဲဘယ်ဝါကြောင့်လဲဆိုတာတော့ဒီအပြောင်းလဲဒီနောက်ပိုင်းမှာတော်တော်များများเนาะအဖြေလေရလာမယ်လို့ကျွန်တော်ပြောလဲပါတယ်အချိန်ကောင်းကြီးပြတ်ထန်းခဲ့တဲ့အတိုင်းเนาะမလုပ်ပဲနဲ့အခုဆိုရင်နောက်ဆုံးတစ်ခါလုပ်လိုက်တဲ့ဟာနိုင်ငံတော်ဝါစီဆိုပြီးတော့ပြည်ထောင်ကြီးတို့ဘာလို့နောက်တောင်းတော့တစ်ခါထပ်ပုတ်လိုက်နေတယ်เนาะအဲ့ဒါတွေပဲဟိုလုပ်နေတဲ့ပြည်ရဲ့ပြည်ထောင်ကြီးကအခုလောဆယ်မှာတော့ဟုတ်လားဒေါ်စန်းစုကြီးခီးသွားတဲ့နေရာမှာတော့ကိုရံတော်အကြီးဆုံးနေနဲ့လိုက်ပါနေတဲ့ဟာပဲကျွန်တော်တို့ကသတိထားမိတယ်လीအဲ့တော့ကျွန်တော်အနေနဲ့ပြောရရင်တော့တော့ကျွန်တော်တို့ကတော့အခြေခံဥပဒေပြဋ္ဌာန်းချက်အတိုင်းနဲ့တော့ဘ ᱹ ဒူတာဝန်ယူဘ ᱹ ဒူအစိုးရဘက်ဒီတိုင်းလိုက်လို့ရှိရင်တော့အခုပြည်ထောင်ကြီးတွေတက်တန်းပြည်တာဝန်ထမ်းတဲ့အခြေအနေမျိုးဖြစ်မှာပေါ့အခုတမတော်ကဟုတ်လားဒီဟိုဘာကြောင့်လဲဖြစ်ဖြစ်ပေါ့လေဒုတိယဘုရားကြီးတော်ဆွေနေတဲ့တမတော်ရဲ့မူလတောင်ကိုထမ်းဆောက်ဖို့ပြန်သွားခြင်းဟာသူ့ရဲ့เนาะဒီအတွင်းမှာကြုံခဲ့ရတဲ့เนาะဒီအတွေ့အကြုံတွေအားလုံးကိုเนาะတိုင်းပြည်အတွက်သူပြန်ပြီးတော့တင်ပြနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်